မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ PVTV ရဲ့သတင်းအစီအစဉ်ကိုစတင်ကြေညာတော့မှာဖြစ်ပါတယ်ကျွန်တော်ကတော့ကျော်နေဦးပါအခုပထမဆုံးအနေနဲ့ COVID-19 တတိယလှိုင်းကိုအောင်မြင်စွာကျော်လွှားနိုင်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရက COVID-19 ကာကွယ်ထိန်းချုပ်ကူတာရေးအမျိုးသားအဆင့်ကော်မရှင်ဖွဲ့စည်းလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လက်တလောအချိန်မှာရောဂါကူးစက်မှုလျင်မြန်စွာပြန့်နှံ့နေတဲ့ COVID-19 ရောဂါပိုးကိုနိုင်ငံလုံးဆိုင်ရာအရေးပေါ်အခြေအနေတစ်ရက်အနေနဲ့ရောဂါကာကွယ်ထိန်းချုပ်နိုင်ရေးနဲ့စီမံခန့်ခွဲနိုင်ဖို့ကော်မရှင်တစ်ရက်ကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကဒီနေ့နေ့စွဲနဲ့ဖွဲ့စည်းထုတ်ပြန်ကြောင်းကြေညာခဲ့ပါတယ်။အဲ့ဒီကော်မတီကိုယာယီသမရဒူဝါလရှိလာကဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကဒုဥက္ကဋ္ဌတာဝန်ယူပြီးလုပ်ငန်းနဲ့သက်ဆိုင်တဲ့ဝန်ကြီးဌာနအချို့ရဲ့ပြည်ထောင်စုဝန်ကြီးတွေဒေသအသီးသီးကတိုင်းရင်းသားကျန်းမာရေးအဖွဲ့အစည်းတွေရဲ့ကိုယ်စားလှယ်တွေနဲ့ပညာရှင်တွေအဖွဲ့ဝင်တွေအဖြစ်ပါဝင်တာတွေ့ရပါတယ်။အမည်စရင်ထပ်မံရရှိမဲ့တိုင်းရင်းသားကိုယ်စားလှယ်အဖွဲ့ဝင်တွေရဲ့စည်ရင်းတွေကိုလည်းထပ်မံကြေညာသွားမယ်လို့ဆိုပါတယ်။ကော်မရှင်ရဲ့လုပ်ငန်းတာဝန်တွေအနေနဲ့ယောဂါကာကွယ်ထိန်းချုပ်ရေးကုသရေးနဲ့ယောဂါစောင့်ကြည့်ကြည့်ရှုရေးလုပ်ငန်းတွေကိုပြည်သူအဓိကမူဝါဒနဲ့ဆောင်ရွက်ဖို့COVID-19 ကာကွယ်ဆေးကိုလူတိုင်းဒန်းတူညီမျှစွာထိုးနှံခွင့်ရရှိရေးအတွက်စီမံဆောင်ရွက်ဖို့လေစိတ်စိတ်ကံနေဆက်တွေဝင်ပေါက်ထပ်ပေါက်တွေကနေဝင်လာတဲ့သူတွေကိုယောဂါရှိမရှိစောင့်ချက်ကြည့်ရှုဖို့တန်တရားလူနာတွေ့ရင်သတင်းပေးဖို့ဒါညှို့ပို့ကုသမှုပေးတာလူနာနဲ့ထိတွေ့မှုရှိသူတွေကိုယောဂါကူးစက်မှုမရှိစေရေးကာကွယ်ရေးလုပ်ငန်းတွေလှုပ်ဆောင်ဖို့ပြည်သူလူထုကိုအသိပညာပေးရေးသတင်းထုတ်ပြန်နိုင်ရေးအတွက်ညှိနှိုင်းဆောင်ရွက်ဖို့သတင်းမီဒီယာတွေကနေတဆင့်တိကျမှန်ကန်တဲ့သတင်းတွေကိုအချိန်နဲ့တပြေးညီထုတ်ပြန်နိုင်ဖို့နိုင်ငံတကာတန်ယုံတွေကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေအစိုးရမဟုတ်သောအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့ဒေသဆိုင်ရာတိုင်းရင်းသားကျန်းမာရေးအဖွဲ့အစည်းတွေနဲ့လက်တွဲညှိနှိုင်းဆောင်ရွက်ဖို့လုပ်ငန်းဆောင်ရွက်ရာမှာလိုအပ်တဲ့အကြံပြုချက်တွေပန်ကြားချက်တွေကိုထုတ်ပြန်နိုင်ရေးဆောင်ရွက်ဖို့စတဲ့အချက်တွေပါဝင်တာကိုတွေ့ရပါတယ်ဆလဘီအမျိုးသားညီညွတ်ရေးအစိုးရကအပတ်စဉ်သတင်းထုတ်ပြန်ခြင်းအမှတ်ခုနှစ်မြင်ဆောင်2021ကိုထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရဆက်သွယ်ရေးသတင်းအချက်အလက်နှင့်နည်းပညာဝန်ကြီးဌာနကအမျိုးသားညီညွတ်ရေးအစိုးရရဲ့လှုပ်ဆောင်ချက်များနဲ့ပတ်သက်ပြီးအပတ်စဉ်သတင်းထုတ်ပြန်ခြင်းများထုတ်ပြန်လျက်ရှိရာဒီနေ့2021ခုနှစ်ဇူလိုင်လ10ရက်နေ့မှာတော့အပတ်စဉ်သတင်းထုတ်ပြန်ခြင်းအမှတ်ခုနှစ်မြင်ဆောင်2021ကိုထုတ်ပြန်လာတာကိုတွေ့ရပါတယ်။အဆိုပါသတင်းထုတ်ပြန်ခြင်းမှာပြီးခဲ့တဲ့တပတ်တာကာလအတွင်းအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝန်ကြီးဌာနတွေရဲ့လှုပ်ဆောင်ချက်တွေနိုင်ငံတကာဆက်ဆံရေးအခြေအနေတွေနဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးဆောင်ရွက်နေမှုတွေကိုပြန်လည်စုစည်းပေးထားတာတွေ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့လှုပ်ဆောင်ချက်တွေအနေနဲ့မြန်မာနိုင်ငံရှိနိုင်ငံတကာလူသားချင်းစာနာထောက်ထားမှုလုပ်ငန်းများအတွက်အမျိုးသားညီညွတ်ရေးအစိုးရ၏သဘောထားရည်တည်ချက်ကိုထုတ်ပြန်ခဲ့တာ။အာဏာသိမ်းပြီးတဲ့နောက်ပိုင်းသတင်းမီဒီယာအပေါ်ဖိနှိပ်မှုအခြေအနေ2021ခုနှစ်ဇူလိုင်3ရက်နောက်ဆုံးရအချက်အလက်တွေကိုလူအခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်ခဲ့တာ59နှစ်မြောက် 7 July နေ့အထိမ်းအမှတ်ပွဲတွေကိုတဝင်လွှာပေးပို့ခဲ့တာ Coronavirus Disease 2019 COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ကော်မရှင်ကိုဖွဲ့စည်းခဲ့တာတွေပါဝင်ပြီးနိုင်ငံသားရေးကန္တာအနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်ထောင်စုဝန်ကြီးတွေနဲ့ဂျပန်လွှတ်တော်အမတ်တွေတွေ့ဆုံခဲ့တာနိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နဲ့ပြည်ထောင်စုနိုင်ငံသားရေးဒနတဟာရနဲ့နိုင်ငံတကာဖွံ့ဖြိုးရေးဝန်ကြီး Mr. Nigel Adams တို့တွေ့ဆုံဆွေးနွေးခဲ့ကြတာတွေပါဝင်တာကိုတွေ့ရပါတယ်ဆလဘီဇူလိုင်9ရက်နေ့ကကုလသမဂ္ဂလူ့အခွင့်ရေးကောင်စီမှပြုလုပ်တဲ့မြန်မာနိုင်ငံဆိုင်ရာဆွေးနွေးပွဲမှာမြန်မာနိုင်ငံဆိုင်ရာလူ့အခွင့်ရေးစုံစမ်းရေးအရာရှိ Mr. Tom Andrew ကအာနာသိန်းစစ်ကောင်စီရဲ့ဝင်ငွေရင်းမြစ်တွေကိုဖျက်တောက်ပစ်ဖို့နဲ့မြို့သားညီညွတ်ရေးအစိုးရနဲ့လက်တွဲပြီးလူသားချင်းစာနာမှုအကူအညီတွေထောက်ပံ့ဖို့တိုက်တွန်းခဲ့တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်ဇူလိုင်9ရက်နေ့ကကုလသမဂ္ဂလူ့အခွင့်အရေးကောင်စီမှပြုလုပ်တဲ့မြန်မာနိုင်ငံဆိုင်ရာဆွေးနွေးပွဲမှာမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးစုံစမ်းရေးအရာရှိ Mr. Tom Andrew ကအာနာသိန်းစစ်ကောင်စီရဲ့ဝင်ငွေရင်းမြစ်တွေကိုဖျက်တောက်ပစ်ဖို့နဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့လက်တွဲပြီးလူသားချင်းစာနာမှုအကူအညီတွေထောက်ပံ့ဖို့တိုက်တွန်းခဲ့ပါတယ်။ကနဦးအနေနဲ့အာနာသိန်းစစ်ကောင်စီဟာမြန်မာပြည်သူတွေပေါ်ကြကြပြန့်ပြန့်စနစ်တကျတိုက်ခိုက်မှုတွေကလူသားတစ်ရက်လုံးအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေဖြစ်ပြီးဒါကိုရပ်တန့်ဖို့နိုင်ငံတကာအသိုင်းအဝန်းကလည်းလှုပ်ဆောင်မှုအားနည်းနေတယ်လို့ကနဦးပြောခဲ့ပါဗါးစစ်ကောင်စီရဲ့လက်ချက်ကြောင့်လူပေါင်း900နီးပါးသေဆုံးခဲ့ရတာအသက်သေးတဲ့အထိဖမ်းဆီးနှိပ်စက်ခံရတာတွေနေရက်စွန့်ခွာထွက်ပြေးနေရတဲ့ထောင်ချီတဲ့ပြည်သူတွေကိုလည်းအစားအစာနဲ့ဆေးဝါးဖျက်တောက်ခဲ့တာတွေသတင်းမီဒီယာလူအခွင့်ရေးကာကွယ်စောင့်ရှောက်သူတွေနဲ့အရက်ဖတ်လူမှုခေါင်းဆောင်တွေကိုတရားစွဲဆိုတာတွေကိုတင်ပြခဲ့ပါဗါးဒါအပြင်ကိုဗစ်ကပ်ရောဂါတတိယလှိုင်းရင်ဆိုင်နေရချိန်မှာမြန်မာနိုင်ငံရဲ့ပြည်သူ့ကျန်းမာရေးစနစ်ဟာလည်းယိုယွင်းနေပြီး
နိုင်ငံသားတွေဟာလည်းစစ်ကောင်စီရဲ့ကြီးကြပ်မှုအောက်မှာကာကွယ်ဆေးထိုးဖို့စံနာမရှိကြဘူးလို့လည်းဆိုပါတယ်ဆွန်နူဘဲမှာမစ္စတာတอมအန်ဒရူးကအကြံဖတ်စစ်တပ်ရဲ့ဘန်ဒါကြီးအသက်သွေးကြောဖြစ်တဲ့ရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်းတွေအပါအဝင်တခြားဝင်ငွေရလမ်းတွေကိုကန့်သက်ပိတ်ဆို့ဖို့အကြံဖတ်စစ်တပ်ကိုလက်နက်တင်ဖို့ရောင်းချမှုတားမြစ်ဖို့အကြံဖတ်စစ်တပ်အကြီးအကဲတွေရဲ့ရာဇဝတ်ကျူးလွန်မှုတွေကိုအချက်အလက်စုဆောင်းပြီးတရားစွဲဆိုရေးပြင်ဆင်ဖို့အမျိုးသားညီညွတ်ရေးအစိုးရနဲ့အတူလက်တွဲပြီးလူသားချင်းစာနာမှုအထောက်ပံ့တွေကူညီဖို့နဲ့အာဏာသိမ်းစစ်ကောင်စီရဲ့တရားဝင်မှုကိုဝိုင်းဝန်းညှင်းပယ်ကြဖို့စတဲ့အချက်၅ချက်ကိုအကြံပြုခဲ့ပါတယ်။မြမအရေးကူညီဖြည့်ရှင်းတာနဲ့ပတ်သက်လို့နိုင်ငံတကာအသိုင်းအဝန်းအနေနဲ့တာဝန်ပြက်ကွက်နေတယ်လို့မစ္စတာတอมအန်ဒရူးကနောက်ဆုံးမှာမှတ်ချက်ပြုခဲ့ပါတယ်။ဆလဘီအမျိုးသားညီညွတ်ရေးအစိုးရအဖွဲ့နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်နဲ့အာရှဒေသဆိုင်ရာ UK နိုင်ငံသားရေးဝန်ကြီးတို့တွေ့ဆုံဆွေးနွေးခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ထောင်နိုင်ငံရဲ့အာရှဒေသဆိုင်ရာနိုင်ငံသားရေးဝန်ကြီး Mr. Nigel Adams ကမြန်မာနိုင်ငံအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့သူ့ရဲ့ Twitter စာမျက်နှာမှာရေးသားထားပါတယ်။မြန်မာနိုင်ငံမှာဒီမိုကရေစီငြိမ်းချမ်းစွာပြန်လည်ဖော်ဆောင်နိုင်ဖို့အလွန်အရေးပါတယ်ဆိုတာကို UK အစိုးရကတည်နာလဲပါတယ်လို့ဆိုပါတယ်။ဒါ့အပြင်စစ်အာဏာရှင်တွေဟာမြန်မာပြည်သူတွေရဲ့စံနာကိုလေးစားလိုက်နိုင်ရမှာဖြစ်တယ်လို့လည်းရေးသားထားပါတယ်။2020ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ဒီချုပ်ပါတီဦးဆောင်တဲ့လွတ်တော်နဲ့အစိုးရအဖွဲ့ကိုမတရားဖမ်းဆီးချုပ်နှောင်ပြီးအာဏာသိမ်းခဲ့တဲ့အကြမ်းဖက်စစ်တပ်ကိုနိုင်ငံတကာအသိုင်းအဝန်းကအစိုးရတရအနေနဲ့အတိအမှတ်မပြုပဲဒီမိုကရေစီအင်အားစုတွေတိုင်းရင်းသားကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG ကိုသာနိုင်ငံတကာအစိုးရအဖွဲ့တွေကအစိုးရတည်းအနေနဲ့အလေးထားဆက်ဆံနေပြီးမြန်မာလူထုရဲ့ဒီမိုကရေစီလှုပ်ရှားမှုတွေကိုအားပေးထောက်ခံနေတာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်ကတော့စစ်တပ်ဇုံမန္တလေးပေါမောက်ခွာချုပ်ဒေါက်တာခင်မောင်ဖြစ်ပါတယ်။ဒီနေ့ကျွန်တော်ဆွေးနွေးသွားမယ့်အရာလေးကတော့ဒါ BN ရဲ့မကြုံတွေ့ခင်မှာ BN ရဲ့တွင်ရင်ဆိုင်တွေ့တဲ့အခါမှာဘလို့ကြိုတင်ပြင်ဆင်မလဲဆိုပြီးတော့လူသားချင်းစာနာထောက်ထားရေးနဲ့ BN ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကထုတ်ထားတဲ့ဟာလေးတွေကိုမိဘပြည်သူတို့သတိထားမိအောင်ကျွန်တော်ဟောပြောဆွေးနွေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကတော့မကြာခင်ကာလမှာဒါကျွန်တော်တို့တော်လိုင်းရေးတွေဖြစ်လာတော့မယ်တိုက်ပွဲတွေဖြစ်လာနိုင်တယ်ဖြစ်လာနိုင်တဲ့အတွက်ဒါကျွန်တော်တို့ဒါမျိုးပေါ်မှာရက်ွက်ကြီးရွာတွေမှာဟောဒါကျွန်တော်တို့ရင်ဆိုင်တိုက်ပွဲတွေဖြစ်လာခဲ့လို့ရှိရင်ဒီဘပြည်သူတွေအနေနဲ့အဲ့ဒီအချိန်မှာဖြစ်လာမဲ့ကျိုးဆက်တွေကိုကာကွယ်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ဖို့နည်းလမ်းလေးတွေကိုတင်ပြတော့မှာဖြစ်ပါတယ်။မှတ်တိချက်ကတော့မိသားစုတိုင်းမိသားစုတိုင်းတယောက်ထဲပဲနေတာပဲဖြစ်ဖြစ်မိသားစုညက်နေတာပဲဖြစ်ဖြစ်မိမိတို့သုံးဖို့အရေးပေါ်အိတ်ကလေးကိုအစဉ်နဲ့ကြိုတင်ပြင်ဆင်ထားဖို့ဒါကျွန်တော်တို့အသိပေးလို့ပါတယ်။ရေးပေါ်အိဆိုတာတော့ကြောဝိတ်တလုံးပေါ့ဗျာကြောဝိတ်တလုံးကိုအိမှာတုံးတဲ့ကြောဝိတ်တလုံးပေါ့ဗျာနော်ကြောင်းသားတွေကြောင်းသွားတဲ့ကြောကိုအိပါပဲဗျာနော်အဲ့မှာကျူတီပြင်ဆင်ထားတဲ့ထားတဲ့ပစ္စည်းတွေကဘာတွေလဲဆိုရင်မတ်တစ်ကတောက်သုံးရီပေါ့ဗျာနော်ဒီတန်ဘူးတဘူးလောက်တော့ထည့်ထားရမယ်နောက်တစ်ခုကတော့ကိုယ့်ရဲ့အဝတ်အစားပေါ့အတွင်းကန်အပါဝင်ပေါ့ပါလွတ်လပ်တဲ့တီရှပ်လိုမျိုးနောက်ခုနပြောတဲ့ shopping လိုမျိုးအဲ့ဒါလေးတွေထည့်ထားရမယ်မျိုးသမီးဖြစ်ပြီဆိုရင်တော့မျိုးသမီးလားစင်သုံးပစ္စည်းလေးတွေလည်းဒါမပါမဖြစ်ပါစီချင်တာပေါ့ဗျာနော်နောက်တစ်ခုကတော့ရေးပေါ်တောက်အောင်မယ့်စေးဝါးတွေဒီမောတော့မဲ့စေးဝါးတွေဆိုတော့တစားတို့လိုဟာမျိုးပြည်နော်နောက်တစ်ခုကတော့ခုနလည်းမျိုးဝင်းပြေဝင်းချောင်းမှာတောင်းရမယ်ဘိုင်ယိုဖလောလိုဟာမျိုးပေါ့ဗျာအဲ့ဒါလေးတွေနည်းနည်းလေးအဲစုဆောင်းပြီးတော့ထည့်ထားရမယ်နော်လက်တန့်စေးကြီးပေါ့ပြီးတော့နှာခေါင်းစည်းပေါ့နော်အဲ့ဒါလေးလည်းထည့်ထားသင့်တယ်နောက်တစ်ခုကဘာတွေပါမလဲဆိုတော့ပြောင်းနိုင်နီးချစ်ပေါ့ဗျာနော်တကယ်လို့ကိုသွားပြီးတော့မှတော်လဲတောင်းလဲမှာပုံခုမယ်ဆိုရင်တော့ဒါရဘက်မှာသုံးစရာလိုအောင်ပေါ့နောက်တစ်ခုကတော့စားစရာတောက်စရာမုတ်ချောက်တို့ခောက်ဆွဲချောက်တို့တ िश ူးလေးတို့ပြည်နော်တ िश ူးဆိုရင်လည်းအဆိုးချောက်ပေါ့ဗျာနော်ဒါလေးတွေလည်းအဲလိုအပ်ပါတယ်နောက်ပြီးတော့တမီတခဲတီမိုးကလေးတွေနဲ့စာကြည့်မီလေးတွေလိုလာတယ်နောက်ပြီးတော့အရေးကြီးတာပုံပေါ့ဗျာပုံပါပြီဆိုရင်ပုံအပင်ကျုံနဲ့နောက်ပြီးတော့ပါဝါဘန့်လေးတွေလည်းပါဖို့ကောင်းတာပေါ့ဗျာနော်နောက်တစ်ခုကတော့ဓာတ်လေးတွေခဲတဲ့ချင်တဲ့ဓာတ်လေးတွေကတ်ကြီးလေးတွေနော်ရေဒီယိုလေးတွေနဲ့နောက်ပြီးတော့ဝစ်ဆက်ဖျားပေါ့တနည်းနဲ့တနည်းဒါကျွန်တော်တို့အတိပေးကြမယ်တရားတရားဆက်သွယ်ဖို့အတွက်ဖျားလေးတွေလည်းလိုတယ်နော်အဲ့ဒါလေးတွေမှတ်ပုံတင်နောက်ပြီးတော့မှရင်ပေါင်းလိုက်စင်အိမ်အောင်စုစည်းရင်းပေါ့ဒါတွေကတော့ရေးမဆိုးအောင်ဒီအစားလေး plus နဲ့ဒီချထုတ်အောင်မိတာလေးအဲ့တော့ရေးကြီးတဲ့စာချုပ်စာတမ်းတွေအိစာချုပ်တွေဘာရောက်ဝယ်စာချုပ်တွေပြည်နော်ဒါတွေပေါ့လုပ်ငန်းနဲ့ဆင်ခဲ့လို့ရေးကြီးတဲ့စာရဲစာတမ်းတွေပြီးတော့ငွေကြေးတွေနဲ့ဗန်စာအုပ်တွေနဲ့တံမိုးကြီးပစ္စည်းတွေကိုလည်းဒါရေလုံးအိတ်နဲ့ဒေရှာထုတ်ပြီးတော့မှသူကဒီအိတ်ကလေးကိုဒါရေးပေါ်အိတ်ကလေးကိုပြင်ဆင်ထားတင်တယ်ပေါ့ပြည်နော်ဒါလေးရတော့ဟောပေါ့တိတ်လည်းမလေးလောက်ဘူးပေါ့နော်တိတ်လည်းမလေးလောက်မိသားစုဝင်တိုင်းလည်းလုပ်လို့ရတယ်တကယ်လို့ဟောပေါ့အသက်10နှစ်အထက်ကလေးတယောက်ကဒါတဲဝါနိုင်တဲ့ပုံစံမျိုးပေါ့မိသားစုဝင်တယောက်ကတဲဝါနိုင်တဲ့ပုံစံမျိုးလေးကျွန်တော်ကြိုတင်ပြင်ဆင်ထားစီခြင်းပါလေပြည်နော်
နောက်တစ်ခုကတော့ဗာဒီဂျူတီပြင်ဆင်ရမယ်ဆိုတော့နံပါတ်2အနေနဲ့ဆက်ပြောချင်တာတော့မိမိနေထိုင်တဲ့နေရာနဲ့ကြားရောက်နိုင်တဲ့ဘေးအန္တရာယ်တွေကိုမိသားစုဝင်နဲ့ဂျူတင်ဆွေးနွေးပြီးတော့မှရေးပေါ်ချိန်ချိန်မှာတူးချင်းစီကဗာဒီဆောင်ရရမယ်ဆိုတော့ဂျူတင်ပြီးတော့မှဒရီလုပ်တယ်လို့ခေါ်တယ်ဇက်တိုက်ထားရမယ်ပြန်နော်အတခုရှိတယ်သူကခုနကတနက်တန်ကြားတယ်ဘုံတန်ကြားတယ်ဘာလို့မလဲပေါ့နော်မိမိနေရီမှာလည်းတနက်ကြည်စံဘုံစံမှန်မဲ့နေရာသေသေးချာလေးကိုခါတယ်ပါဝင်နိုင်မဲ့နေရာပိုအောင်မဲ့နေရာလေးကိုတတ်မှတ်ထားရမယ်ပြန်နော်တတ်မှတ်ထားပြီးတော့မှတနက်တန်ကြားပြီဆိုရင်ဘယ်ခန်းလေးကိုသွားဘယ်ခန်းထဲမှာခေါင်းဝတ်ပြီးတော့နေဖို့စီရနော်ပြီးတော့တနက်တန်နေဘုံတန်နေကြားပြီဆိုရင်ပရင်းပေါက်မှာသွားပြီးတော့မကြည့်ဘူးအဲ့ဒါလေးတွေလည်းကလေးတွေကိုလည်းจุดินပြီးတော့တင်ကြားပြီးသားမယ်။နောက်နေဒီမှာဘေးကင်းအလုံးကြုံဆုံးနေရာကိုจุดินတတ်မှတ်ထားပြီးတော့မှမိသားစုဝင်တွေကိုသိပြီးသားမယ်။တခုခုတန်ကြားရမယ်။နောက်ကနက်တန်နေကြားတယ်ဘုံတန်နေကြားရမယ်။မိမိတို့အိမ်ရဲ့ဘေးကင်းအလုံးကြုံဆုံးနေရာပေါ့။ဘလုံးကြုံထင်လဲခုတည်းကလုံကြုံလို့လို့ရတယ်။တခုနဲ့ကာထားလို့ရတယ်။နောက်ကြည်စံမခောက်ထွင်းနိုင်တဲ့ပစ္စည်းတွေနဲ့အခက်တခန့်တော့တင်ချပါပြီးတော့မှမိသားစုတွေအားလုံးလုံလုံခြုံခြုံနဲ့ပုံနေလို့ရမယ့်နေရာလေးတခုကိုယ့်အိမ်မှာတတ်မှတ်ထားဖို့လိုပါတယ်ဗျ။နောက်တစ်ခုကတော့ရေးပေါ်နေုံစွန့်ခွာရောမယ်တဲ့နော်စွန့်ခွာရောမယ်ဆိုရင်တော့မိသားစုတွေတကွေးလေးပြဖြစ်သွားနိုင်တယ်သူကကြောက်ကြတယ်နော်ဘာလို့ဖြစ်ပြီးတော့ကိုခုနပြောတဲ့ချူတင်စီမံထားတဲ့အိတ်ကလေးလေးကိုကိုလွယ်ပြီးသွားကြောင်းမိသားစုတွေပြန်ပြီးတော့စုံစည်းနိုင်မယ်စုရဖို့အနည်းဆုံးနှစ်ခုတတ်မှတ်ထားမယ်သွားကြမယ်ဆိုရင်ဘယ်နေရာမှာစုံရမယ်ရေးပေါ်ဆိုတယောက်ကဟိုဒီတယောက်ကဒီဒီနဲ့တနေရာပွဲသွားနိုင်တယ်ပေါ့ကြည့်နော်ရေးပေါ်ဆက်သွယ်ရမယ်ဖုန်းနံပါတ်တွေကိုလည်းရေးထားရမယ်မိသားစုဝင်တွေရဲ့ဖုန်းနံပါတ်တွေနဲ့သွေးဥစုတွေကိုဖြစ်နိုင်ရင်တော့ကိုယ့်ရဲ့လက်မောင်းပေါ်မှာကိုယ့်ရဲ့သွေးဥစုနဲ့နော်ဆက်သွယ်ရမယ်ဖုန်းနံပါတ်လေးတွေကိုသွားပါမနဲ့ဟိုဟာနဲ့နော်ဆော့ပင်နဲ့တစ်ခါလေးရေးထားပြရမယ်။နောက်အိမ်မှာဆိုရင်လည်းအိမ်ကမထွက်ခဲ့တကားလေးလုံညောင်ပိတ်မယ်။မင်းခလုတ်တွေချမယ်။မီးကျိုးတွေမီးပလက်တွေကုန်ချုပ်ထားပြရမယ်။ပြီးတော့မှမိမိရတော့သူကတိတ်ပြီးတော့ဟဲပြီးဖြစ်တဲ့ဟာတွေမဟုတ်ပဲနဲ့ပေါ်ပါတဲ့ဝယ်စားလေးရွေးချယ်ပြီးတော့ဝတ်ဆင်ပြီးတော့မှတကိုယ်ကြီးယူဆောင်အောင်မဲ့ရေးပေါ်ကြီးကိုယူဆောင်ပြီးတော့မှအိမ်ကိုစွန့်ခွာအောင်ပါတယ်နော်။အမျိုးလေးတွေ။နောက်တစ်ခုကတော့သူကနိုကြာသတိရှိရမယ်။နိုကြာသတိဆိုတာတော့ဗာလဲဆိုတော့သူကဒီအနေနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲတမ်းလာဆွေးရမယ် Facebook ကိုကြည့်မယ်နောက် Signal ဆိုတဲ့ Signal group လေးတွေဖွဲ့ထားမယ်နေုံစွန့်ခွာမယ်အနေထားရှိမရှိဘယ်အချိန်မှနောက်ဆုံးပေါ့နော်ဒီအိမ်ကိုစွန့်ခွာမယ်နောက်သက်ဆိုင်ရာရေးပေါ်တုံ့ပြန်ရေးဖွဲ့နေချိတ်ဆက်ပြီးတော့သတင်းယူတာတွေပဲလုပ်ထားရမယ်နောက်ပြီးတော့ရေးပေါ်ချိန်နေဒီမှာသတင်းချက်တွေရယူနိုင်မယ်နီလန်းတွေချင်းချင်းဆက်သွယ်နိုင်မယ်နီလန်းတွေကိုလည်းချုပ်တင်ပြင်ဆင်ပြီးတော့မှ network လေးတွေချိတ်ထားရမယ်ဒါလေးတွေကလည်းအရေးကြီးတယ်လို့ပြောရတယ်နော်ပြောကျင်တာကတော့နောက်တစ်ခုကတော့စာဟာရတွေပြင်ဆင်တာပေါ့သူကနေရနေမစွန့်ခွာဘူးကိုကနေရနေမှာပဲသူကပုံအောင်ပြီးတော့မှနေရမယ်ပြင်လဲထွက်လို့မရတော့ဘူးတဲ့နော်ပြင်မှာလဲစစ်ဖြစ်နေပြီးမြဲမြဲမြင်တာနဲ့ပုံပြစ်နေတဲ့ချိန်ဆိုရင်ဘာမှထွက်ဝယ်လို့မရတော့မရတဲ့ချိန်မှာဘာတွေလုပ်ရမလဲဆိုတော့စမ်းလိုက်ရခအနည်းဆုံးနှစ်ပတ်စာလေးကိုကြိုတင်ပြင်ဆင်ထားရမယ်အဲနှစ်ပတ်စာကြိုတင်ပြင်ဆင်ထားရင်အဲ့ဒါလေးကနေချုပ်ပြီးမစားတော့ဆရာတို့နှစ်ပတ်စာပဲသူကထားထားပြီးတော့မှဘာတွေစုဆောင်ရမလဲဆိုစံလေးတွေစီလေးတွေစားလေးတွေကျက်တော်နဲ့အခြားအချောက်ချမ်းလေးတွေနဲ့စုထားစီခြင်းနဲ့စီတုပ်ဘူးတွေပေါ့နော်ခောက်ဆွဲချောက်ပြီးမုံချောက်ပြီးပေါ့နော်ချက်ဆင်ရမလို့ပဲနဲ့အသင့်စားလို့ရတဲ့ဟာလေးနောက်တော့ရေးပေါ်စေးဝါးတွေစုဆောင်ထားရမယ်တောက်သုံးရည်နဲ့ဓာတ်ဆိုင်ရည်နဲ့ရေးတံဘူးတွေနဲ့စုဆောင်ထားရမယ်နောက်ပြီးတော့ထိခိုက်လွယ်တဲ့အုပ်စုတွေပေါ့ကလေးတွေပေါ့နော်ကလေးတငယ်တွေရင်ခွင်ပိုက်လေးတွေကိုဝေဆောင်မိခင်တွေရှိသလားမတန်မစွာတဲ့တကြီးပြော်တွေရှိသလားအိမ်မှာလေဖြတ်နေတဲ့အဖိုးလေးခွားတွေရှိသလားသူတို့အတွက်လည်းပြစ်ဆွတ်အစာလေးတွေစားဖို့ပေါ့ဗျာနောက်တစ်ခုကလည်းကိုစားတဲ့အချောက်ချမ်းနေမစားနိုင်ဘူးဆိုသူတို့အတွက်ဖြည့်ဆွက်စားလေးတွေစားဖို့အတွက်စံပြုတ်ထုတ်ကလေးတွေပါလေး ready made ထုတ်ကလေးတွေရှိပါတယ်အဲ့ဒါလေးတွေဝယ်ယူစုဆောင်ထားဖို့တင့်တယ်လို့ဒါကျွန်တော်အနေနဲ့အချက်ဉာဏ်ပေးခြင်းနဲ့အဲ့တော့လူတိုင်းလူတိုင်းကတော့အခုကတော့အားလုံးကတော့အေးအေးစစ်စစ်ပဲသွားလာနေကြတယ်လှုပ်ရှားနေကြတယ်တက်ပွဲတွေလည်းမဖြစ်သေးဘူးဆိုတော့မဖြစ်နိုင်သေးပါဘူးဆိုပြီးတော့ပါတော်တော်များများကတော့မပြင်းစင်ရသေးဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့ပြင်းစင်တဲ့အချိန်ရောရောက်လာပြီရောက်လာပြီဖြစ်တဲ့အတွက်ဒါလေးမိသားစုတိုင်းမိသားစုတိုင်းနော်မိဘပြည်သူတိုင်းကပြင်းစင်နေရမယ်မြို့ပေါ်မှာနေတဲ့လူကတော့မပြင်းဘူးရွာနေရွာမှာနေတဲ့လူကပြင်းမယ်အဲ့လိုလည်းမဟုတ်ပါဘူးရွာမှာပဲနေနေမြို့မှာပဲနေနေဗမာပဲနေနေဒါကတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာတိုက်ပွဲတွေဖြစ်လာနိုင်တယ်စစ်ပွဲတွေဖြစ်လာနိုင်တယ်အဲ့ဖြစ်လာနိုင်တဲ့အတွက်ဒီခုကျွန်တော်ပြောခဲ့တဲ့ဟာလေးတွေကိုလေးကြည့်ထားပြီးတော့မှအပြုပြင်ဆင်ကြရင်လည်းမိမိတို့ထိခိုက်တံရအနည်းဆုံးကြည့်အောင်မိမိတို့မိသားစုတွေထိခိုက်တံရအနည်းဆုံးကြည့်အောင်မိမိတို့ကောင်းဝင်ကျင်မှာရှိတဲ့လူသားပြည်သူတွေထိခိုက်တံရအနည်းဆုံးကြည့်အောင်ဆရာနာရှင်စနစ်ဆိုးအောင်မှာနေနေရတဲ့ကာလဖြစ်တဲ့အတွက်ကိုဗစ် -19 ကိုလည်းချီတီရရောက်ကုသခြင်းတို့ကာကွယ်ခြင်းတို့တိတ်မလုပ်နိုင်ပါဘူးမလုပ်နိုင်တဲ့အတွက်ဒါကျွန်တော်တို့ကတော့ဒီအပြည့်ထွက်မယ်ဆိုရင် master မယ်အင်ဂျင်ရောက်ပြီဆိုရင်တေချာလက်ဆေးမယ်ပြီးရင်ကိုယ်တိုင်ကခန်းစားမယ်ဆိုရင်လည်းအဲထိတိရောက်လေကိုယ့်အိမ်မှာကိုတည်တံ့ခွဲခြားနေထိုင်ခြင်းအပြင်ဒါကျွန်တော်တို့ဒီ COVID-19 ကိုအဲခုခံကာကွယ်တိုက်ဖြတ်သွားကြဖို့ဒါကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်မိဘပြည်သူများအားလုံး COVID-19 ရောဂါကပ်ဆိုးကြီးမှကင်းဝေးကြပါစေလို့ဆုတောင်းရင်းနဲ့ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်ဒီမောက်တိုင်းစီရရှိလေဟိုးရဲဟိုးရဲဇွန်လ30ရက်နေ့မှာတော့တနိုင်ကလုံးမှာရှိတဲ့အကျဉ်းထောင်တွေကနေနိုင်ငံရေးနဲ့သက်ဆိုင်သောအကျဉ်းသား2000ကျော်ကိုစစ်ကောင်စီလက်ထက်မှာပထမအတုံးဖြစ်ပြန်လွှတ်ပေးခဲ့ပါတယ်။ဒီလိုလွှတ်ပေးလိုက်တဲ့အပေါ်န
နယ်ပယ်အသီးသီးကပြည်သူသဘောထားအမြင်တွေကိုတင်ဆက်ပေးလိုက်ပါတယ်အကျဉ်းသားလွှမ်းမြောက်တဲ့အပေါ်မှာတော့ကျွန်တော်တို့မှတ်ချက်ပေးရမယ်ဆိုလို့ရှိရင်ဒီခုနိုင်ငံအကျဉ်းသားတွေကိုကျွန်တော်လွှမ်းမြောက်ဆက်ကစားနေပြီးလွှတ်ပေးတာဟာဒါကျွန်တော်ပြားရင်နဲ့ဝန်ချတာလို့ပဲကျွန်တော်ကမြင်တယ်နောက်တစ်ခုကတော့ဒီအပြစ်မရှိဘဲနဲ့မတရားဖမ်းဆီးခံရရတဲ့ပြည်သူတွေကိုဗတရားဖမ်းပြီးမှပြန်လွှတ်ပေးတာဟာဒါကျေးဇူးတင်စရာကိစ္စတစ်ခုတော့မဟုတ်ဘူးဒီမတရားဖမ်းဆီးတဲ့သူတွေကိုမတရားဖမ်းဆီးပြီးတော့မှပြန်လွှတ်ပေးတာဒီဆက်ကဆပေါ်မှာကျွန်တော်တို့စစ်ကောင်စီပေါ်မှာကျွန်တော်တို့လုံးဝအကျေးဇူးတင်စရာလည်းမလိုဘူးပြီးတော့နောက်တစ်ခုကကျွန်တော်ကဒီဆက်လုပ်ကြတဲ့အခါမှာလည်းဖမ်းတဲ့အပေါ်မှာလည်းကျွန်တော်တို့ဒါပြောရမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခုလွှတ်ပေးတယ်အခုပြန်ဖမ်းတယ်ဆိုတာစစ်ကောင်စီကဒါကျွန်တော်တို့ပြည်သူတွေအပေါ်မှာသူရဲ့သဘောထားဟာရက်ဆက်တဲ့သဘောထားဆိုတော့ကျွန်တော်မှတ်ချက်ပြုလို့ရတယ်အဲ့တော့ကျွန်တော်တို့ဒီပို့လင်းနေပြောရရင်ဒီနိုင်ငံရေးအကျဉ်းသားတွေကိုလွတ်မြောက်လွတ်ကျတဲ့အပေါ်မှာကျွန်တော်တို့အနေနဲ့ကတော့ဒါစစ်ကောင်စီကိုကျွန်တော်လုံးဝကျေးဇူးတင်စရာလည်းမလိုဘူးစစ်ကောင်စီကိုကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့နီးမျိုးစုံနဲ့ကျွန်တော်တို့တွန်းလှန်တိုက်ခိုက်ဖို့အတွက်ပြည်သူတွေကအသိရှိနေပါတယ်နိုင်ငံရေးတက်ကြွလှုပ်ရှားသူတဦးဖြစ်တဲ့ Generation Wave အဖွဲ့မှကိုမှုတွေးကတော့စစ်ကောင်စီအနေနဲ့လူမှုကိုထောင်ထဲချီဖမ်းပြပြီးကြောက်စိတ်တွင်းပေးကြတာရဲ့အခုလိုလွတ်ပေးလိုက်ခြင်းဖြင့်နိုင်ငံတကာကိုသဘောထားကြီးကြောင်းပြကျင်တာရဲ့ကြောင့်လွတ်ပေးခဲ့တာလို့သုံးသပ်ထားပါတယ်။ဖမ်းဆီးထားတဲ့လူတချို့ပြန်လွတ်ပေးတာနဲ့ပတ်သက်လို့ပြောရရင်စစ်ဆိုးရရဲ့ဒီလုံနီးလုံခံတာပေါ့နော်ဒီပုံစံအတိုင်းပဲပေါ့ဆိုလိုချင်တာကသူတို့ကဖမ်းတဲ့ခါမှလည်းနိုင်ငံရေးရွေးချယ်တင်နဲ့ဖမ်းတယ်လွတ်တဲ့ခါမှလည်းအများနဲ့နိုင်ငံရေးရွေးချယ်နဲ့လွတ်တယ်ပေါ့နော်ဆိုတော့ဘလို့ရွေးချယ်လေလဲဆိုတာပြောရမယ်ဆိုလို့ရှိရင်သူကတစ်ချက်ကပေါ့နော်စာပြီးဖမ်းနေဆိုကြတဲ့ကသူကအရေးကြီးတဲ့လူကိုအရေးမကြီးတဲ့လူကိုအကုန်လုံးကိုရောပြီးတော့ဖမ်းချလိုက်တယ်။အဲ့လိုဖမ်းချလိုက်ခြင်းအပြင်လူလူထဲမှာကငါတို့ဘာလေးပဲလုပ်လို့စစ်အစိုးရကပေါ့နော်စစ်အာဏာရှင်ကဖမ်းမှာပဲဆိုတော့ကြောက်စိတ်ဖြစ်သွားအောင်သူကအရင်ဆုံးထည့်သွင်းလိုက်တာ။အဲ့ဒါကြောင့်မလို့လူတွေကိုထောင်ထဲချီပြီးတော့သူကဖမ်းပလိုက်တာ။အဲ့လိုပဲပြန်ပြီးလွတ်တဲ့အခါကျရင်လည်းသူကသူ့ရဲ့နိုင်ငံရေးရွေးချယ်ကဘာလဲဆိုတော့နိုင်ငံတကာကိုရောပေါ့နော်တခြားသောနိုင်ငံရေးအင်အားစုတွေရောပြည်သူတွေရောပေါ့ငါတို့ကလူတွေအများကြီးကိုဖမ်းပေမဲ့အချိန်တန်တဲ့ခါကျတော့ပြန်လွှတ်ပေးတယ်သဘောထားကြည့်ရဆိုတော့သူတို့ကပြတယ်ဒါရည်ရွယ်ချက်တစ်ခုပေါ့နောက်တစ်ခုကကျတော့ဘာလဲဆိုတော့အဲ့ဒီလွှတ်လိုက်တဲ့လူတွေဈာထဲမှာလည်းပဲပြည်သူတွေဈာထဲမှာဒီပြန်လွှတ်လာတဲ့လူတွေကမယုံရဘူးပြန်လွှတ်လာတဲ့လူတွေဈာထဲမှာတရှိုးတွေဒလန်တွေပါလာနိုင်တယ်ဆိုပြီးစိတ်ဝင်ကွဲသွားအောင်ရည်ရွယ်တယ်နောက်တစ်ခါထပ်ပြီးတော့ဘာလုပ်တယ်လဲဆိုပြန်လွှတ်လိုက်တဲ့လူတွေမှာလည်းပဲသူကထောင်ရဲ့သဘောကခဏကျပြီးတော့မှပြန်လွှတ်ခံလိုက်ရလို့ရှင်ဘာပဲပြောဒီထောင်ရဲ့အနိဋ္ဌာယုံအနည်းငယ်ခံစားလိုက်ရတဲ့ခါကျတော့အနည်းနဲ့များပေါ့နော်ကြောက်စိတ်ပေါ့အဲ့လိုမျိုးဖြစ်သွားတတ်တယ်အဲ့တော့နောက်ကိုပြန်မလုပ်ရဲတော့အောင်ဆိုတဲ့ပုံစံမျိုးဖြစ်သွားတယ်အကြာကြီးကြာသွားတဲ့ခါကျလို့ရှိရင်တော့သူကလူကနည်းနည်းဟိုဒူပေတာပြီးခံနိုင်သွားတယ်မာသွားတယ်ပေါ့ဒါကြောင့်လည်းပဲကျွန်တော်တို့ဒီ88မျိုးဆက်ကျောင်းသားတွေဆိုလို့ရှိရင်ထောင်100နဲ့ချီကြာခံခဲ့ရပါမယ်သူတို့ရဲ့ဒီနိုင်ငံရေးလှုပ်ရှားမှုတွေဘယ်တော့မှရက်တက်မသွားဘူးပေါ့နော်မျိုးတော်လိုင်းရေးတွင်ဖန်ဆီးခံခဲ့ရတဲ့နိုင်ငံရေးအကျဉ်းသားတွေပေါ်စစ်ကြောရေးစခန်းတွေအကျဉ်းဆောင်တွေထဲမှာလူခွင့်ရေးချိုးဖောက်ခံရတာတွေနှိပ်စက်တာမျိုးတွေလိန်ကျန်းဖတ်တာတွေရှိခဲ့ပါတယ်ကျွန်တော်တို့ဟိုတတမဲ့ဟိုပုံသွင်းပြီးတော့ဖိနှိပ်တယ်လို့ယူဆရတယ်နိုင်ငံရေးသမားတွေပေါ့နော်အဲဒီစီကံတချို့ဟာဆိုလို့ရှိရင်ဒီ9နိုင်ဆိုလို့ရှိရင်အေးရမယ်ဆိုတဲ့အာမျိုးတွေပြီးရင်9နိုင်ဆိုလို့ရှိရင်ဒီဖျားရှိခိုးရမယ်ဆိုတဲ့အာမျိုးတွေပြောလို့ရှိရင်ဒီအလုပ်ကိုကြိုးစားလုပ်ကံရမယ်ဆိုတဲ့အာမျိုးတွေပေါ့နော်အဲ့ဒီဟာတွေကအများကြီးဒီမေးခွန်းထုတ်စရာရှိတယ်ဟိုဖြစ်နေရပေါ့ဟိုအလုပ်ဥမာအလုပ်ရိုးသားလုပ်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ကအလုပ်ခိုင်းနေတာလဲပေါ့သူတို့ကသူတို့အလုပ်ဟာမျိုးရှိတယ်ဟိုအဲ့ဟာနဲ့ပတ်သက်ပြီးတော့မလိုက်နိုင်တဲ့လူတွေလည်းသူတို့အပြစ်ပေးခဲ့တဲ့ဟာမျိုးတွေကျွန်တော်တို့ဟိုတွေ့ခဲ့ရတယ်ပေါ့ဒီအတန်နဲ့ကြားခဲ့ရတယ်သူတို့တတင်းနဲ့လည်းကြားခဲ့ရပြီးနောက်တစ်ခုအခက်ခဲရတရားစခန်းမှာနေရတဲ့နေရာထိုင်ခင်းပေါ့အဲ့နေရာထိုင်ခင်းမှာဆိုလို့ရှိရင်ဒီနေရာထိုင်ခင်းမှာတချီးတွေစီကံတဲ့နေဆေးရီသူတို့တွေကဒီ95မဟုတ်တဲ့လူတွေပေါ့95မဟုတ်တဲ့လူတွေကအုတ်ချုပ်တယ်သူတို့အဲ့အုတ်ချုပ်တဲ့လူတွေကလည်းဆဲဆူဆူရိုက်နှက်ပြီးတော့အုတ်ချုပ်ကြတာရှိတယ်ဟိုအများကြီးနေရာနေရာဟိုဆဲဆူနေကြတာပေါ့ဗျာအဲ့တော့သူတို့တွေက95မဟုတ်ဘူးအဲ့ဒါ95တွေဟိုဟိုမတရားဟိုပြိနေပြီးတော့အုတ်ချုပ်တယ်ဆိုတော့အဲ့ဒီလူတွေနဲ့အဆင်ပြေခြင်းနဲ့ဒါမှမဟုတ်ဒီနေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့ဟိုအခက်အခဲမဖြစ်ချင်ဘေးဒန်းတွေဘာတွေမှာအေးစေးကြောတခင်းလာခြောင်ချီလူတွေဆိုလို့ရှိရင်ပေါ့ချာဖြတ်တယ်ဆိုပြီးတော့ထောင်သုံးတော့ပေါ့ဗျာပတ်စံပေးရတယ်ပေါ့ဟိုအာဂရီလိုက်စားရပေါ့ထောင်စီကန်းထဲမှာဆိုလို့ရှိရင်ဒီအာဂရီလက်ပေးလက်ယူတွေဟိုခြေရောက်ဆိုအေးယူမယ်လို့ပြောတယ်ဒါပေမဲ့လက်တွေမှာသူတို့ကအေးမယူဘူးဒါအာဂရီလိုက်စားတာကိုသူတို့လုံနေတာပဲပေါ့ဒါ
ထောင်ရဲ့အနာပိုင်းတွေပြီးပါလို့ရှင်ဒီအစင်းစင်တော့လူတွေကအစားဟိုဖြစ်နေကြတာပါရေတော်ဘုအောင်ရမည်ရေတော်ဘုအောင်ရမည်တော့ပြီးသွားရင်ဒီ sedimentation ကျွန်မပြပြကျွန်မဆွဆောပြောတယ် sedimentation မှာအများအားဖြင့်တော့ခုနကပြောတယ်ရေတဲ့လေးတဲ့ဟာတွေပေါ့နော်အကုန်လုံးကသူက collect လုပ်ပြီးသွားပြီရေတဲ့လေးတဲ့ particles တွေအားလုံးကို remove လုပ်ပြီးသွားပြီပြီးသွားရင်ကျွန်တော်တို့ဆက်သွားမယ့်ဥစ္စာက filtration ပေါ့နော် filtration ကလူတိုင်းတော်တော်များများသိပါတယ်ကျွန်တော်တို့ဒီ filter တွေရောင်းကြတယ် commercial မှာ filter တွေအများကြီးရောင်းတယ်ဒါဟာ type of filtration ပဲဒါပေမဲ့ဘာတစ်ခုတော့ရှိလဲဆိုရင်ကျမတို့မြင့်ရည်လိုဟာမျိုးကို filtration နဲ့အဲ့ filter နဲ့ဓာတ်ရိုက်သုံးပြီဆိုရင်တော့သိကြတယ်ဒီ filter ခဏလေးနဲ့ clog ဖြစ်မယ် efficient မဖြစ်တော့ဘူးအဲ့တော့ဘာလုပ်မလဲဒီ filter ကိုလဲရတာတို့ဒီ filter ကို maintain လုပ်ရတာတို့ဒါတွေလာလိမ့်မှာပေါ့နော်အဲ့တော့ပြောရရင်တော့ဒီ ready made filter တွေကဟိုအခြေအနေတစ်ခုအတိုင်းအတာတစ်ခုအတိတော့ efficient ဖြစ်တယ်ဒါပေမဲ့ရေ source ပေါ့နော် source ပေါ်မှာရေ quality ပေါ်မှာအများကြီးသူကစကားပြောတယ်ခုနကလို့တကယ်ကို muddy water တော့ဟို short နေတဲတွေ short နေပေါ့နော်အဲ့လိုခုနက impurity စီများတဲ့ solid တွေများတဲ့ရေမျိုးနဲ့ဆိုရင် filtration ကဒီ filter လေးတွေอ่ะပေါ့နော် ready made filter လေးတွေอ่ะအလုံးမဖြစ်ဘူးအဲ့တော့ anyway ဒီမှာ filtration လုပ်တယ်ဆိုတာဘာပြောတာလဲ filtration လုပ်တယ်ဆိုတာခြံနေတဲ့ sedimentation ကနေ pass ဖြစ်လာတဲ့ particle စီ now suspended တွေလည်းရှိအောင်မယ်ပြီးရင် parasites တွေ bacteria တွေ algae being viruses တွေဒါတွေအားလုံးကိုသူကတော်တော်များများကိုဖယ်ပေးနိုင်တဲ့ process ပေါ့เนาะအဲ့တော့ဒီဟာကိုကျမတို့ကဒီ filtration ကဟိုပြောရရင် efficient အဖြစ်ဆုံးပေါ့เนาะဒီ treatment process တွေမှာ efficient အဖြစ်ဆုံး process ပေါ့ဒါပေမဲ့သူရှေ့မှာ sedimentation တို့ coagulation flow ကိုရှေ့မခံခဲ့ဘူးဆိုရင်လည်းဒီ filtration က effect မဖြစ်ဘူးတကယ်တမ်းပြောရရင်เนาะအဲ့တော့ဆက်ကြည့်အောင်အဲ့တော့ filtration မှာဘာတွေသုံးလို့ရလဲဒါလေးကဒါတကယ်ရန်ပြောရရင်ဒီဟာ candy filter ဆိုတာဒီ candy filter ဆိုတာဟိုပြောရရင် ready made ceramic filter လေးပဲတူတူပဲဟိုခဏလေးကျွန်မဖြတ်ပြီးတော့ပြောလိုက်အောင်မယ်နော်ဟိုခုတည်းထိကျွန်မပြောနေတဲ့ဟာကြီးချားကြလားမသိဘူးနော်ဟို panelist လေးတွေတစ်ချက်ပြောပါအောင်ဆက်မကြားရတယ်ရှင်ဟုတ်ပါတော့ဒီ screen share တာရောအဆင်ပြေလားမသိဘူးเนาะအဆင်မှာအတန်းတော့ရှင်းရှင်းလင်းလင်းကြာတယ်သူတို့မဲခွန်းနေမေးစရာရှိလို့ရှင်ချက်ကနေမေးထားပါလိမ့်မယ်ရှင်အော် okay okay အဲ့ဆို continue လုပ်လိုက်မယ်เนาะဆက်လိုက်မယ်ပြီးတော့အာဆက်သွားရင်ဒီဟာ candy filter ဒါကိုလေ market မှာရှာဝယ်လို့ရတယ်အဓိကတော့ဒီ candy filter ဆိုတာအကန်တာဖီလ်တာဆိုတာကဘာလို့ဘာလဲဆိုတော့အဓိက ceramic filter ပဲဟိုဖီလ်တာမှာအဓိကရေးချင်တာသူ့ရဲ့ဖီလ်တာမှာရှိတဲ့ pore size တွေဒီဟိုအပေါက်လေးတွေပေါ့နော်ဒီအပေါက်လေးတွေကဘာလို့လို့ရလဲဆိုရင်ခုနကပြောတဲ့ bacteria လေးတွေကို attract လုပ်တယ်ပြီးတော့ bacteria လေးတွေကိုဘာလို့လဲဆိုရင်ညက်ပြီးတော့ပေါ့နော်သူ treatment လုပ်နိုင်တယ်အဲ့တော့ဒီ filter လေးမှာရှိတဲ့အပေါက်ကလေးတွေကဒီ the fluoride ကတော့တင်းသေးတယ်လို့သူက fluoride နည်းတယ်တအားနည်းတယ်ဆိုရင်သူကတော်တော်များများကိုသူက remove လုပ်နိုင်တယ်ပေါ့နော်သူ့ filter ထဲမှာကတ်ချန်ခဲ့စေနိုင်တယ်အဲ fluoride ကတော့နည်းလိမ့်မယ်ပေါ့နော်အဲ့တော့ filter ရဲ့ pore size ပေါ်မူတည်ပြီးတော့ဒီ filter က efficient ဖြစ်လားမဖြစ်လားဆိုတာပွာတာပေါ့နော်အဲ့တော့ depends on ဟိုဒီ filter တွေသုံးမယ်ဆိုရင်ကိုယ့်ရေရဲ့ဟို quality ကဘယ်လိုရှိလဲအရင်ဆုံးကိုယ်ကစဉ်းစားရမှာပေါ့နော်ညမဆိုရင်ဒီ filter ခဏလေးနဲ့ clock ဖြစ်သွားမယ်ဒီဟိုမှာဆို candle filter ကတော့ဘာလို့လို့ရလဲဆိုရင်ဟိုဆေးလို့ရတယ်เนาะအဲ့နည်းနဲ့ဟို filter ကို maintain လုပ်လို့ရတယ် flow rate ကို maintain လုပ်လို့ရတယ်ပေါ့เนาะအဲ့တော့နောက်တစ်ခုကဘာလဲဆိုတော့ဒီ candle filter ပဲပေါ့เนาะ easy to use နောက်တစ်ခါ properly maintain လုပ်မယ်ဆိုရင်အချိန်ကြာကြီးသုံးလို့ရတယ်ပေါ့เนาะဒါလေးတွေအဲ့ဒါလေးတွေပြောလို့ရတာပေါ့เนาะဒီမှာသူ့ရဲ့ဟိုဟာပေါ့ဒီadvantage disadvantage တွေကိုကျွန်တော်တို့မှာရေးပြထားတယ်။နောက်တစ်ခုကတူတူပဲဒီဟာလဲ ceramic filter ခုနက candle filter နဲ့ဟို concept ကတူတူပါပဲ
ဒီမှာဒီဆီရမ်ဖီလ်တာတောင်းရင်သူ့အက်ဗန်တေ့ချ်ပါလိမ့်ရှိလဲဒီစ်အက်ဗန်တေ့ချ်ပါလိမ့်ရှိလဲပေါ့နော်ဒါလေးတွေကိုကျွန်မရေးပေးထားတယ်ပြန်ဖတ်လို့ရပါတယ်နည်းနည်းလေးကျွန်မပို့ပြီးတော့သွားချင်တာကဒီနောက်တော့ပေးလေးပေါ့နော်ဒီဖီလ်ထရေးရှင်းလေးရဲ့အမှာမှာဟိုကျွန်မစိတ်ထဲမှာလဲကျွန်မတို့နိုင်ငံနဲ့လဲသင်လျော်မယ်ဟိုလောက်ရတာလဲအရင်တွေ့တယ်အက်ဖီရှင့်လဲဖြစ်တယ
ီ slow self filtration ကဘာကိုသုံးတာလဲဆိုတော့ကျမတို့တဲကိုသုံးတာပေါ့နော်တဲဆိုတဲ့နေရာမှာ core sense ရှိမယ် fine sense ရှိမယ်ပေါ့နော်တဲအပွင့်အချီးအသေးပြဿနာမရှိဘူးအဲ့တော့ခုနကကျမပြောသူတဲသုံးနှစ်အချီးအသေးပေါ်မှာ motivate ပြီးတော့ဖယ်နိုင်တဲ့ bacteria အချီးအသေးရှိမှာပေါ့နော်အဲ့ဒီပေါ်မှာ motivate ပြီးတော့ treatment ရဲ့ efficiency ကကွာသွားမှာပဲအဲ့တော့ဒီမှာအဓိကဘာလုပ်လဲဆိုတော့ဟို gravel ကိုတော့ဘာအနေနဲ့ပဲသုံးတာလဲဆိုကျွန်တော်တို့ supporting material အနေနဲ့ပဲသုံးတာပေါ့နော်အဓိကအလုပ်လုပ်သွားတာကသဲကအလုပ်လုပ်သွားတာအရှမ်းတွေတိခါလေးကအဲ့တော့ဒါလေးကဒီ slow sand filter လေးတစ်ခုကိုဟိုကလောက်ထား schematic လေးလောက်ထားပေးရအောင်မှာ gravel ရှိမယ်ရေကသဲဒူပါနေရေကဖြတ်လာမယ်ပြီးရင် gravel ကိုဖြတ်ပြီးတော့မှ clean water ကိုရမယ်ပေါ့နော်ဒါလေးကကြည့်လိုက်ရင်လွယ်လွယ်လေးပဲတကယ်ကတော့သူ့မှာဟိုက effective ဖြစ်တဲ့ဥစ္စာကြီးအများကြီးရှိရဲကျွန်မနောက် slide တစ်ခုဆက်သွားမယ်ပို့ပြီး effective ဖြစ်အောင်လုပ်နိုင်မယ်နေပေါ့နော်ဒါကပါလဲဆိုတော့ bio sand filter ချားဖို့ကြပါလိမ့်မယ်တော်တော်များများမှာကျွန်မဘယ်လိုသွားဘူးလဲဆိုရင်ဟို Vietnam ကိုသွားဘူးလေရှိတယ်သူတို့ရှိမှာလဲအများအားဖြင့် village တွေမှာအရင်သုံးတာကိုလေနောက်ပြီးတော့ဒီ method ကိုလည်းဟိုပါရှိတယ်ဆိုတော့ဒီ method ကိုလည်းသူကဒီ WHO တို့ဒီ water organization တွေကဟိုလုပ်ပေးတယ်ဟို recommend လုပ်တယ်ပေါ့เนาะဒီ treatment method ကိုအဲ့တော့ဒါကပါလုပ်တာလေဆိုရင် bio sand filter ဒီပုံလေးမှာပြထားတဲ့အတိုင်းပဲကျမတို့ filter ထဲမှာဘာ layer လဲဆိုတော့ဒီဟိုပေါ့ဘယ်လိုခေါ်မလဲ bio layer ပေါ့เนาะ bio layer လေးတစ်ခုကို create လုပ်ပေးခြင်းအားဖြင့်ပေါ့เนาะตัวบาร์ดิ attract လုပ်လဲဆိုရင်ရေထဲမှာပါလာတဲ့ခုနကပြောတဲ့ bacteria တွေ virus တွေဒါတွေအားလုံးကိုဒါတွေအားလုံးကိုသူကဒီ biofilter လေးရနေ bio sorry bio layer လေးရနေသူက remove လုပ်ပေးရပါတော့เนาะအဲ့ဒါကြောင့်သူ့ကိုဘာခေါ်တာလဲဆိုရင် bio sand filter လို့ခေါ်တာဘာကွာလဲဆိုတော့ကျမတို့ဒီပုံလေးမှာချင်းတွေ့လိမ့်မယ်အောက်မှာ gravel ရှိတယ်ပြီးရင် gravel ပြီးရင် core sand ရှိမယ်ပေါ့เนาะ core sand အပေါ်မှာ fine sand ရှိမယ်ဒီ fine sand เนี่ยအပေါ်မှာ diffuser plate ဆိုတာရှိတယ်တကယ်တမ်းကတော့ဒီသဲနဲ့မထိအောင်ပေါ့เนาะသူကဘာလို့ခိုင်းတာလဲဆိုတော့ဒီမှာအပြာလေးရှိတယ် septic water level ဆိုပြီးတော့လေမြင်ရလားမသိဘူးเนาะဒီနေရာမှာဟို static water level ဆိုရယ် level လေးရှိရယ် water level လေးเนี่ยဟိုက diffuser plate လေးရဲ့ဈာထဲမှာ तू ကဘာလုပ်ထားတာလဲဆိုရင်ဟို layer လေးတစ်ခုကို तू ကထားနိုင်အောင်လို့အလောင်းလုပ်ပေးတာလေအဲ့ layer လေးမှာဘာဖြစ်လဲဆိုတော့ bacteria တွေပေါက်တယ်တကယ်တမ်းပြောရင်အဲ့ bacteria တွေပေါက်တယ်ဒီ bacteria တွေကနေပဲခုနက bacteria virus တွေကနေပဲ microorganism လေးတွေပေါ့နော်ဒါလေးတွေကပဲဘာဟိုဟိုလုပ်လဲဆိုရင်အပေါ်ကနေဝင်လာတဲ့ကြည့်တယ်မှာပါလာတဲ့ခொနကပြောတဲ့ဒီပက်သိုဂျန်နဲ့ပက်ချီရီတွေကို तू ကစားတယ်။နောက်ဒီနီးနဲ့ तू ကဟို remove လုပ်ပေးတာ။ပြီးရင်စားပြီးတော့အောက်ကိုရောက်သွားတဲ့ခါကျတော့အောက်မှာမရှိလဲဆိုတေသွားတဲ့အကောင်လေးတွေရှိမယ်။ဒါတွေအားလုံးကအောက်ကသဲကိုဖြတ်ပြီးတော့ဒီသဲထဲမှာလဲ तू ကပိတ်မိသွားတာပေါ့နော်။ပိတ်မိသွားပြီးတော့ तू အဲ့မှာဂျန်ခဲ့တယ်။ပြီးတော့မှဘယ်လိုသွားလဲဆိုရင် clean water အဖြစ်ကိုရောက်တယ်ပေါ့နော်။ထားပါတော့အဲ့တော့ defiltration ကအဓိကဘာကိုဖယ်ပေးလဲဆိုရင် bacteria တွေကိုအဓိက तू ကဟို 99% လောက်ထိကို efficient ဖြစ်အောင်သူဖယ်ပေးနိုင်တယ်အဲ့တော့ဒီမှာသူ့ရဲ့ technique လေးဟို mechanism လေးကိုကျွန်မဆက်ပြောရေးထားတာရှိတယ်ဒီမှာကြည့်ရင်တွေ့လိမ့်မယ်အဲ့တော့ဒီ treatment mechanism က step 4ခုရှိရပါတော့အဲ့တော့ပထမ step က predation predation ကဘာလဲဆိုတော့ခုနက bio layer လေးကဝင်လာတဲ့အကောင်လေးကိုစားတာပြီးရင် trapping ကထဲကိုရောက်သွားတဲ့အခါမှာတဲထားထဲမှာသူညက်သွားတယ်ပေါ့နော်ဒီပုံလေးတွေမှာကျွန်မပြထားတာရှိတယ်ဒါတွေကဟို Google ကနေပဲယူထားတာနောက်တစ်ခါပါရှိလဲဆိုရင် absorption absorption ဒီတဲကဘာလုပ်လဲဆိုရင်ဟိုဒီ sand grain တွေထားထဲမှာပေါ့နော်သူ absorb ဖြစ်သွားတာပေါ့နော်အဲ့ဒါရှိမယ်ပြီးရင်နောက်တစ်ခါဘာဖြစ်သွားလဲအောက်ရောက်သွားတယ်အောက်ရောက်သွားတော့ तू ကဒီ microorganism တွေကပုံစံအားဖြင့် तू ကလည်း oxygen မရရင် तू သေးတယ်လေအဲ့တော့
အောက်မှာသူကဘာဖြစ်သွားလဲဆိုရင်တည်သွားတယ်သူမှအောက်ဆီဂျင်မရဘူးပြီးရင်နောက်တစ်ခါပါရှိသေးလဲဆိုရင်ဟိုနောက်တစ်ခါသူစားဖို့အစားအစာမရှိဘူးပေါ့နော်အဲ့ရောက်သွားတဲ့ခါဒီသေးချားထဲမှာလည်းသူကဘာဖြစ်သွားလဲဆိုတည်သွားတယ်ပေါ့နော်အဲ့တော့ဒီ mechanism 4ခု ਨੇ ဒီ filter ကလုံးလောက်တာအဲ့တော့ဒီမှာအောက်မှာရေးထားတယ် properly maintain လုပ်နိုင်နေဆိုရင်အချားကြီးသုံးလို့ရတယ်ဒါပေမဲ့သူမှဘာရှိလဲဆိုရင်ဒီ bio layer လေးရောက်လာဖို့တက်ဖို့သူကရှစ်တပတ်ဆယ်ရက်စောင့်ရတယ်အဲ့ဒီဘယ်လိုလဲဘာဖြစ်လို့လဲဆိုတော့ဟိုပထမဆုံးဝင်လာတဲ့ရှီမှာပါလာတဲ့အကောင့်လေးတွေကဒီပေါ်မှာ surface ပေါ်မှာကတ်ချန်ခဲ့ရောကတ်ချန်ခဲ့ပြီးတော့ तू ကဟိုအသက်ဆက်ပြီးတော့ oxygen ရနေ तू အသက်ဆက်ပြီးရှင်နေမှာပေါ့နော်ဒီလိုလေးနဲ့ तू ကတ်ချန်ခဲ့မယ်ကတ်ချန်ခဲ့ပြီးတော့မှဟိုအဲ့အကောင့်လေးတွေကတဖြည်းဖြည်းနဲ့မှ तू ကအကောင့်ပွားလာတယ်ဒီလို process ပေါ့နော်အဲ့တော့ဒီပေါ်မှာအဲ့တော့ဒီ layer လေးဖြစ်လာပေါ့ layer လေးကတကယ်တမ်းမှာ filter ထဲမှာတော့ကင်ကျင်အဲ့ညာလေးကချွဲချစ်ချစ်လေးဖြစ်နေတယ်အဲ့ဆန်းဟိုပေါ့နော်တဲရဲ့အပေါ်လေးကိုတော့ကင်ကျင်လေညာမင်းရဲ့ဒီ layer ကိုပြစ်အောင်လုပ်လို့မရဘူးပေါ့နော်အဲ့ layer လေးကပဲတကယ်တမ်း efficient ဖြစ်တာပေါ့နော် layer လေးက efficient တော်တော်များများဖြစ်အောင်လုပ်ပေးလိုက်တာပေါ့နော်အဲ့တော့ဒီနီးနဲ့ तू ကfiltration လုပ်သွားတာအဲ့တော့ 99% လောက်ကို treatment လုပ်နိုင်တယ် proper maintain လုပ်နိုင်အချားကြီးသုံးလို့ရတယ်ဒီဟာဒီသဲနဲ့ဒီဟိုဟာပေါ့နော်ဒီ gravel ကအချားကြီးသုံးလို့ရတယ်တခါထည့်ထားပြီးပြီဆိုရင်10နှစ်လောက်ထိတောင်သုံးလို့ရတယ်လို့သူတို့ဟိုဟာထဲမှာ research တွေမှာရေးထားတာပေါ့နော်အဲ့တော့ဒါလေးကကျွန်မဟိုပြောရရင်တော့ကျွန်မတို့နဲ့လည်းအရင်ကြည့်တည်တာနေတယ်ဘုတ်တပ်မှုတောင်အောက်ခြေကလေးတွေကမရတော့ခါးဆက်ကပြက်တယ်လူလူတွေကလုံချေအောင်လုပ်တယ်ဘုတ်တပ်မှုတောင်ဘောင်းခံရပြီးတော့အစစ်စစ်ရေခဲမှာမရဲဆိုပြီးတော့လိန်ထားရအခုတော့ဖြည့်ပြီဘုတ်တပ်မှုကလည်းသူ့လူတွေကိုနှစ်လအတွင်းလောကနိဗ္ဗာန်ရောက်စေရမယ်လို့ခြေထည့်ခဲ့တယ်လေးလာတာရှိငရဲလွန်းကမတက်နိုင်ဘူးအခုတော့လူမသိအောင်ရင်းကုန်ချင်းဤပေါင်းပြည့်တဲ့လိုပဲကောင်းပြန်တော့ခဲ့ပလုံစီချနေတဲ့အခြေအနေဖြစ်နေရပြီပြဿနာအရင်ပြက်ကဥရီချန်ရဲ့ဒီယိုရက်ပြန်ပြူထဘလက်စုပ်ကိုလက်ရုပ်ချင်းပြီးကိုယ်ဝယ်မိရလာတယ်တကားကိုကန့်ဖွင့်ပြီးခြေကျိုးရတဲ့အဖြစ်ပဲကရင်ဝင်ကအင်အားတွေကိုထုံထုံပြီးတော့ကရားဝင်ကိုပို့လိုက်မှတော့စိုးရင်ရတယ်လေဘူဂျော်နီကလည်း NCA ဘာညာပလီလိုက်တော့ဘူတက်မှုတယောက်ဖီးလေးတက်ပြီးတော့ကေမူဖို့ကရားကိုဖိမှန်လေကရားရဲ့အင်အားကလည်းဘလက်ဖောက်ကိုဘိုးဂျော်ဒီကလည်းတံမြာကြီးမှမဟုတ်တာဘူးစကားကတက်လက်ကွက်တဲ့ဖာတီတရားလို့ဖက်အန်ကနှလုံးဆရာကပြောပြောချင်တာပြောမယ်လှုပ်ချင်တာလှုပ်ကြဟေးလို့ပြောလိုက်တာလည်းဒူပဲလို့အသည့်စော်ဝါတရားကတုံးသက်ပြတယ်မတင်မကြဖြစ်နေတဲ့စိတ်ကလေးခုမှအေးရတော့တာလေ KNU ကဟာသွားတယ်ဟုတ်တယ်ဘူးရဲ့နောက်ပိုင်းကိုရှယ်ပလန်ဖွင့်မဲ့အွက်ပဲလေညနေပြန်မှာပဲဖန်တဲ့ဖာပေါ်ကြားကဘိုတက်မှုရဲ့ရှင်နန်းကိုစော်လိုက်တယ်လို့တရင်ကြားရတယ်လို့အပေါင်းစင်းနဲ့ကြားကြီးကြီးတောက်ပြေလို့ဝင်ကြတယ်နောက်ပြီးကျော်လက်စားနဲ့ဆက်တော့စစ်ကောင်စီလက်ထက်ကြမှာကိုဗစ် -19 ပရန်ဒီစင်တာတွေက1990လောက်ကဖာတန်းလောက်တော့မသားနာတဲ့အဖြစ်နဲ့ကစ္စည်းတင်ထားတဲ့ပလတ်တွေပေါ်မှာဖြာချခဲတာပဲပုံငဲကတိုက်ဆိုလို့ရှိရင်ကျွတ်တို့အညာကုပစ်တွေပေါ်မှာခင်းနေဝါးကြောပြတာမဟုတ်ဘူးကလေးပဲဆွမ်းတဲ့ခါခင်းနေဖြာချနေတယ်ဒူးဆုပ်လို့နေမှာကာဘူးဂုံရင်းမှာပဲ့ထွက်သွားမယ်ခင်းဖင်ကျိုးပဲကင်းခဲ့ပြီအဲကြည်ရွာသားတွေကတော့ညင်းကြနေလို့လေအမဲငါတို့ဘရဲ့ဖာတန်းကအရင်ခက်ကကြောက်ပိတ်ဖာတန်းတော့မသားနာနေနဲ့တိုင်ကျုံဖာတန်းကလာတဲ့ညဖာတဲ့လူချက်မြင့်မာနေတယ်။ဖာဒုတိယမျိုးဆက်ဖြစ်တဲ့
ကုသောဝန်းကြီးသိလို့ရှိရင်ဟာလောကအတွက်ရှင်ကျိုးသွားလိမ့်မယ်ကုသောဝန်းကြီးဆိုတာနဲ့မန္တာကိုသိထားပြီလားကာထာလာကလည်းပလတ်စတစ်အကြည်အပါလားလေတိုင်းသားရလမ်းလေးကကိုရီးယားအကင်အကျော်နဲ့ရင်မနာအောင်အုပ်တဲ့ပလတ်စတစ်ကမှထူနေတယ်လေဝင်လေဘက်အလေးရောင်ကလည်းမရှိကိုဗစ်နဲ့မသေးပဲ96ပါးယောဂနဲ့သေရမယ်အိမ်လေဤသူဆိုရလက်ချက်တော့ကဂုံဘူးကုံပြိုင်ရုပ်ခဲ့ဘရင်တော်စစ်ကြောရေးကိုပြန်မတုံးပဲဒုတိယကဘာစစ်တွင်းကဖာရန်သာသာလောက်ကိုကျူစစ်တာဆောက်တယ်ဂုံစာပြီးတော့လက်ညှိုးထိုးအလှခံရအောင်လေခီလူကတော့အော်ပြီပါဘဝမှာရှင်အနာရဆုံးအချိန်ပြီးခဲ့တဲ့နှစ်ကိုဗစ်ဖြစ်တုန်းကအိမ်တော်မပြန်ဘဲအသေးချေရုံးပြီးခဲ့တဲ့ဆရာဝန်အကိုတယောက်ပို့တင်ထားတာလေးဖတ်ရတယ်ဘဝမှာရှင်အနာရဆုံးအချိန်နဲ့ကိုချင်းစာကြည့်လို့ရတယ်ကိုအကောင်းဆုံးစ조사ပြီးတိဆောက်ခဲ့တဲ့အရာတခုတပားသူပေယောဂကြောင့်အစိတ်စိတ်အမွားမွားပြိုလဲပြက်စီးသွားတာကိုဘာမှမတတ်နိုင်ပဲထိုင်ကြည့်နေရတဲ့ခံစားချက်မျိုးလေမိသားစုကိုကူးမဆိုးလို့အိမ်ပေါ်ကနေဆင်းလာကြရပူလောင်အိုက်ဆက်နေတဲ့ PPE တွေကိုဝတ်နေ့စဉ်နဲ့အမျှယောဂပိုးနဲ့နှစ်ပန်းလုံးရင်းအလုပ်တွေလုပ်ခဲ့တာဒီနေ့လိုဖြစ်လာဖို့မှမဟုတ်တာခုတော့လူတစုရဲ့အစဉ်ကျင်မဲ့အာဏာယူမှုကြောင့်ကျန်းမာရေးစီးပွားရေးလူမှုရေးကနအစုံမှာရုပ်လုံးပေါ်စားပြုတ်နေတဲ့အရာတွေအားလုံးဟာပျက်စီးသွားရပြီ။ငငယ်ကပျက်စီးသွားရပြီ။ငငယ်မှုတဘာဝဘေးတွေကနေလွတ်ကင်းနေဆိုပြီးဝါဒဖြန့်တဲ့ရင်စားတဲ့ဖက်မိတာကိုအဟုတ်ထင်ခဲ့ဘူးတယ်။ဟာငါတို့ဖះတဲ့တကိုးကြီးပါလားပေါ့။အဲတုန်းကဆူနာမီဆိုလဲကိုရီးနိုင်ငံမှာပါ။ဆာဆိုလဲဒီကိုမရောက်ဖြစ်ခဲ့တာကိုနောက်တော့မှပဲဟုတ်မလဲ။နာကိလေဖြစ်ရောအကုန်အတုံးယုံမင်းနောက်ပိုင်းကျရေမကြီးတဲ့နှစ်ကိုမရှိသလောက်ဖြစ်လာတယ်။ဒါဖះရိုက်တာမဟုတ်ဘူး။ဖះကဗုဒ္ဓဘာသာနိုင်ငံမှုဆိုပြီးကာကွယ်လဲမပေးဘူး။ကို့ပြုသမျှကံကို့စီပြန်လာမယ်။တနည်းအားဖြင့်တော့ cause and effect ဆိုတာပဲဟောခဲ့တာ။ဘယ်သူဘယ်ဝါကသတ်မှတ်ပေးနေတာလည်းမဟုတ်ဘူး။ဖះကိုယ်တိုင်တောင်လွန်ဆန်လို့မရတဲ့တဘာဝတရား Universal Truth ပဲတလောင်းတစ်တွေခုတ်တောင်နေဖြိုးတဘာဝပတ်ဝန်းကျင်တွေပျက်စီးနေမှာတော့ဒီတန်တွေမခံရဘဲနေမလားအကြောင်းရှိလို့အကျိုးဖြစ်တာပဲခုကိုဗစ်တွေထိမရဘူးဘာလို့လဲရှင်းတယ်စစ်တပ်ကမတရားအာဏာသိမ်းထားလို့ပဲဘာကာကွယ်ရေးအစီအမံမှမလုပ်နိုင်တဲ့အခါဒီလိုဖြစ်လာတာပဲဆေးရုံကဆရာဝန်ဆိုတာကုသရေးကဏ္ဍတစ်ခုပဲစစ်ဆေးဖို့အသွာလာကန့်သက်ဖို့စသဖြင့်အုတ်ချုပ်ရေးပိုင်းကလောက်ရမာရီတပုံးကြီးခုတော့တခြားမပြောနဲ့သူတို့ထုတ်ပြန်တဲ့ဒီနေ့တော့ဘယ်နှစ်ယောက်စစ်တယ်ဘယ်နှစ်ယောက်ပိုးတွေ့တယ်ဆိုတဲ့သတင်းတောင်ရုံနေသူကခက်ရှားရှားအဲ့တော့ဘာကြောင့်ဒီလိုတွေပြန့်ကုန်လဲစဉ်းစားမနေနဲ့တော့ဒါကြောင့်cause and effect ကိုငြင်းအောင်ကြည့်ကြစေခြင်း ਨੇ နောက်ကိုဒီလိုတဘာဝဘေးအန္တရာယ်တွေမကြုံကျင်တော့ဘူးလားဖျားရှိခိုးနေုံနဲ့မပြီးဘူးကို့အားကိုကို့ကြိုးစားစစ်အာဏာရှင်စနစ်ကိုအဆုံးသတ်ဒါမှပဲတတ်တာရာရလိမ့်မယ်မဟုတ်ရင်တော့ကိုဗစ်တင်မကရေကြီးတာမုန်တိုင်းတန်ခံရတာစတဲ့တဘာဝဘေးတွေကိုလည်းတန်းစီပြီးကြုံကြရအောင်မှာပဲဗုဒ္ဓဘာသာနိုင်ငံမှုတဘာဝဘေးတွေကနေကာကွယ်ပေးတယ်ဆိုတာကျင်းဗုဒ္ဓအဆုံးအမအတိုင်း cause and effect အကြောင်းနဲ့အကျိုးကိုနားလည်ပြီးကိုအားကိုကိုးကြမယ်ဆိုမှသာတကယ်စစ်မှန်တဲ့အကာအကွယ်ကိုရကြမှာဖြစ်ပါတယ်ဒေါက်တာဖြိုးတီဟာ5ရက်9လ2021